ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ပြောပြချင်တာလေးနည်းနည်းရှိပါတယ်ခင်ဗျာအဲ့ဒါကတော့ကျွန်တော်ဒီ YouTube channel မှာဗီဒီယိုတွေကိုအများအားလို့အပြင်နေတဲ့သူတွေရည်ရွယ်ပြီးတော့ပေါ့နော်ကျွန်တော်ဗီဒီယိုရဲ့အောက်မှာဆိုရင်ကျွန်တော်ဒီ comment တွေတွေ့ရတာပေါ့နော်အဲ့ comment ရေးတဲ့လူတယောက်ချင်းစီအတန်းကျွန်တော်ကျေးဇူးတင်ပါတယ်ကြည့်ရှုအပ်တဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒါပေမဲ့တယောက်ချင်းစီကိုမပြန်ပေးနိုင်တာတော့ခွင့်လွှတ်နားလည်ပေးစေချင်တာပေါ့နော်အဲ့ဒီမှာဘာတွေပါလဲဆိုတော့ဒီဘယ်နိုင်ငံအကြောင်းပြောပြပါတော့အဖေအကြောင်းအရာလေးတွေပြောပြပါပေါ့နော်အဲ့လိုမျိုးလေးတွေပါအဲ့လို request လုပ်တဲ့အဲ comment လေးတွေပါတာပေါ့နော်အဲ့ဒီ comment တွေလည်းကျွန်တော်တိတိကျကျမှတ်ထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်မှာ list တစ်ခုရှိတယ်ပေါ့နော်အဲ့ဒါကျွန်တော်နောက်လုံးမဲ့ video ရဲ့ list ပေါ့နော်နိုင်ငံတွေအကြောင်းရဲ့အဲစာအုပ်တွေအကြောင်းစစ်ပွဲတွေအကြောင်းပေါ့နော်စုံစမ်းစာအကြောင်းနဲ့ဘူဇရာတွေအကြောင်းပေါ့နော်အဲ့ list တွေကိုခုနကတော့ဒီ comment မှာတောင်းဆိုထားတဲ့အကြောင်းအရာလေးကျွန်တော်ထည့်လိုက်ပါတယ်ရှိပြီသားဆိုတော့တမျိုးပေါ့နော်မရှိသေးဘူးဆိုထည့်လိုက်တာပေါ့နော်ဟုတ်ပြီအဲ့တော့အဓိကထားပြီးတော့အဲပို့ပြီးတော့ဦးစားပေးပြီးတော့လုပ်ဖို့စူးစမ်းပါပေါ့နော်ဟုတ်ပြီအဲ့ဒီမှာဘာအများဆုံးတွေ့ရလဲဆိုတော့ကျွန်တော်နိုင်ငံနဲ့ပြောမယ်ဆိုရင်တော့ပေါ့နော်သုံးနိုင်ငံပေါ့နော် Israel နိုင်ငံရဲ့အာ UK ရဲ့နောက်ပြီးတော့မြန်မာနိုင်ငံရဲ့ပေါ့နော်အဲ့ဒီဗီဒီယိုနဲ့ပတ်သက်လို့ဟာမလာသေးဘူးလားမလုပ်သေးဘူးလားဆိုတော့ကျွန်တော်လည်းရှင်းပြချင်ပါဘာမှမဟုတ် Israel ပေါ့နော် Israel ကတော့ Israel နိုင်ငံကြောင့်ပြောမယ်ဆိုရင်တော့ကျွန်တော် you နိုင်ငံဖြစ်ပေါ်လာဖို့အခြေအနေဆောက်ပြီးပြောမယ်ဆိုတော့တိတ်မကြသေးလို့ထင်ရပါမယ်အဲ့ဒီအကြောင်းအရာတွေတိကျနားလည်ဖို့ဆိုဟုတ်ကဘာဘူးကနေစပြီးစပြောမှရတာပါသူတမန်ကြောင်အဲ့လောက်ရှည်တာပါတကယ်ကတော့ဖြစ်ပြက်လာပုံပါပေါ့နော်အဲ့တော့အဲ့ဒီတမန်ကြောင်လေးတွေနားလေပေါ့ကျွန်တော်တိတိကျကျအဲ့ဒီမတိုင်ခင်မှာဗီဒီယိုလေးတစ်ခုလုပ်ဖို့ရှိပါတယ်နောက်တစ်ခါပြီးတော့ကဲစစ်ပွဲတွေဖြစ်ပြီး Israel နိုင်ငံထုတ်တက်သွားလေသည်ဆိုပြီးတော့အဆုံးမသတ်ချင်မယ်နဲ့ဒီနောက်ပိုင်းမှာပေါ့နော်ဒီ Israel နိုင်ငံအနေနဲ့ကျွန်တော်အတူယူအောင်မယ့်ကိစ္စတွေအများကြီးရှိပါတယ်အရင်အလှမ်းဝေးတဲ့နေရာဒေသမှာရှိရဲနောက်တစ်ခါပုံစံနေလဲမတူထင်ရပါမယ်ဥပမာဒီ history လူငယ်တွေရဲ့ပုံစံပေါ့နော်အတူတူဆရာကောင်းတာတွေကျွန်တော်ဥပမာလေးပြောပြချင်ပါတယ် history မှာဒီစစ်မှုမထမ်းမနေရစနစ်ရှိရဲဒီအသက်ဒီ20ပတ်ဝန်းကျင်ဆိုစစ်မှုထမ်းကြပြီနော်18 19ဆိုလို့ရှိရင်စစ်တပ်ထဲဝင်ကြပြီပေါ့နော်အဲ့ချိန်မှာတကယ်တော်တဲ့လူတွေတကယ်ကိုထူးချွန်တဲ့လူတွေကြတော့ဒီတက်ခွဲတစ်ခုတက်စစ်တစ်ခုရောက်သွားတာပေါ့နော်သူတို့တွေကဘာလုပ်တာလဲဆိုတော့သူတို့နိုင်ငံသုံးဘာသာစကားပေါ့နော် Hebrew ဘာသာစကားအပြင်ဟောသူတို့ကတခြားဘာသာစကားပေါ့နော်ဥပမာဒီ Arab တို့ပါတော့အဲ့လိုမျိုး Arabic ဘာသာစကားအစနားလေတယ်ပေါ့နော်အမှတမှကျွမ်းကျင်တယ်အဲ့တော့သူတို့တွေကချမ်းဖတ်အဖွဲ့အစည်းတွေမှာချိတ်ဆက်ပလိုက်တယ်မစင်ညာတို့ပါတော့နေတဆင့်တဖြည်းဖြည်းအဲ့ဒီကိုရတဲ့ကိုဝင်လိုက်တာပေါ့နော်ဝင်လိုက်ပြီးတော့အဲ့ဒီကနေပြီးတော့တည်င်းကိုရောက်အောင်ယူသွားတယ်လူငယ်ပဲရှိသေးတယ်နော်အဲ့ချိန်မှာအဲ့တော့သူတို့အဲ့ချိန်မှာဘာတည်င်းနေရလာလဲဆိုဟာဒီလူကတော့ဒီနိုင်ငံအတွက်အန္တရာယ်ရှိတယ် Israel အန္တရာယ်ရှိတယ်ဒီလူရှင်းပြမရမယ်လုတ်ကြံမရမယ်ငါတို့တခုအဲ့တို့ကိုစီစဉ်ကြရမယ်ဆိုပြီးတော့ဆုံးဖြတ်နေတဲ့လူကအသက်20ကျော်ပဲရှိသေးတာပေါ့နော်ကျတော့ဒီပုံမှန်ဆိုလို့ရှိရင်တခြားနိုင်ငံရန်သူတယောက်ကိုလုတ်ကြံဖို့ဆိုလို့ရှိရင်တော်တော်လေးကိုအစင်တမ်းမြင့်နဲ့တကယ်ထိပိုင်းခေါင်းဆောင်နေရဲ့ဆုံးဖြတ်ချက်တွေလိုတာပါဒီအောက်ချန်နေထင်းတယ်လို့ဆုံးဖြတ်လိုက်လို့မရဘူးပေါ့နော်ဒါပေမဲ့ history မှာကျတော့လူငယ်တွေကဆုံးဖြတ်နေကြပြီပေါ့နော်အဲ20ကျော်လေးတွေကနော်20ကျော်ဆိုတာအမှတမ်းမှတကယ်ကိုဒီအသိဉာဏ်ပညာလေးလာမှုလဲအားကောင်းတဲ့အရွယ်ဘာမှမဆိုဒီတင်ယူလို့ဆိုလို့ရှိရင်ခေါင်းနဲ့အလွယ်တကူရောက်သွားတဲ့အရွယ်လေးပေါ့နော်ခန္ဓာကိုယ်ပိုင်းဆိုင်ရာလည်းအမှတမ်းမှကျန်းမာတဲ့အရွယ်လေးလို့ပြောလို့ရတာပေါ့နော်ဒီ history ကဒီတခြားနိုင်ငံတွေနဲ့ပေါ့နော်ပူးတွဲပြီးစီးလေးချင်းတဲ့အခါတွေရှိတယ်အခါကြရင်ဒီယာဒူးတူတွေအခြေဆက်လောက်ကြတာပေါ့နော်အဲ့တခြားနိုင်ငံအသက်40လောက်မှဒီယာဒူးကိုရောက်တယ်အဲ့ဒီယာဒူးလောက်ကအသက်40လောက်ရှိရဆိုရင်ဒီ history နိုင်ငံမှာအသက်20ကျော်လေးတွေပေါ့နော်အဲ့တော့တော်တော်လေးကိုလူငယ်တွေဦးစားပေးတယ်လူငယ်တွေအားထားတယ်နောက်တစ်ခါယုံကြည်မှုရှိရှိနဲ့ကိုလူငယ်တွေကိုအသုံးချပြီးတော့နိုင်ငံရဲ့အားအဖြစ်သုံးနေကြတာပေါ့နော်အဲ့တော့ကျွန်တော်မြန်မာနိုင်ငံကလည်းဒီလူငယ်ဆိုပြီးတော့ကျွန်တော်တချို့တွေကတားကြပါပေါ့နော်မင်းငယ်ပါသေးတယ်မင်းကလေးပဲရှိပါသေးတယ်အတွေ့အကြုံမရှိပါဘူးဆိုတာမျိုးလူကြီးတွေကတားအိပ်ဖိနေကြတာမဟုတ်ဘဲနဲ့လူငယ်တွေအခွင့်အရေးပေးသင့်တယ်ဆိုတဲ့အကြောင်းပေါ့နော်နောက်တစ်ခါကျွန်တော်နိုင်ငံအနေထားနဲ့ကြည့်မယ်ဆိုရင်အဆင်ပြေမှုတွေအနောက်ကစစ်စင်းရဲစရာတွေလက်ရှိချိန်မှာဆိုနိုင်ငံနေကြနေတယ်ပေါ့နော်ဒါပေမဲ့ဘာမှအားငယ်စရာမလိုပါဘူးဘာလို့လဲဆိုဒီ Israel နိုင်ငံဆိုတာလေတိဆောက်တယ်ဆိုတာဟာဒီကြီးစင်းနေကြတဲ့မှာစစ်ပွဲတွေကြားမှာပဲတစ်ဖက်ကစစ်တပ်နေနေတဖက်ကတနက်ကိုကိုင်းနေတဲ့ဖက်ကိုနိုင်ငံကိုတိဆောက်နေရတာပဲပေါ့နော်အဲ့ဒါကိုလေဒီမြန်မာလူငယ်တွေလူကြီးတွေရောပေါ့နော်နားလည်စေချင်ပါခင်ဗျာအဲ့တော့နိုင်ငံတကူကတူတက်သွားပြန်လုံးမယ်ဆိုလို့ရှိရင်လေဒီလူငယ်တွေအားဟုတ်အသုံးပြုပြီးတော့ပေါ့နော်ချက်ချင်းပြန်လဲတူတက်သွားနိုင်ပါခင်ဗျာအဲ့တော့ဘာမှအားငယ်စရာလည်းမလိုပါဘူးသူတို့စီအတူစီရတယ်လည်းအများကြီးရှိတာပေါ့နော်အဲ့လိုမျိုးအကြောင်းအရာတွေပါပါအောင်ကျွန်တော်ခြုံငုံပြီးတော့အတဏတကူဒီအမြန်ဆုံးအဲ့လိုမျိုးဗီဒီယိုလုံးအောင်ကြိုးစားနေပါခင်ဗျာအဲ့ဒါလေးအရင်ဆုံးအသိပေးချင်တာပါနောက်တစ်ခုက UK ပေါ့နော် UK ကထင်တာတည်းနည်းနည်းလေးပူအခက်ခဲရှိလို့ပါဘာလို့လဲဆိုတော့ကျွန်တော်အရင်ကအမေရိကန်တမိုင်းလောက်ပို့အမေရိကန်တမိုင်းကျတော့250လောက်ပဲအဲရှိတော့အဲ့လောက်ကြီးအခက်ခဲမရှိဘူးနော်စိတ်ဝင်စားစရာလည်းကောင်းတယ်ဒါပေမဲ့ UK ကျတော့ဘလို့ဖြစ်သွားလဲဆိုတော့သူကဒီသူ့တမိုင်းကြောင်းအရာလည်းရှိတယ်နောက်နာမည်ရအစဘရင်ခစ်ကအစပေါ့တော်တော်လေးအခက်ခဲလေးရှိတယ်နောက်တစ်ခါသူကကဘာကိုနိုင်ငံတော်များပေါ့နော်ကိုလိုနီတွေတိတ်နေသူကြောင့်ဒီအရှုပ်အထွေးတွေဖြစ်နေရတယ်အခုချိန်ထိဖြစ်ရှင်းလို့ရတယ်ဒီပြည်ပခတွေလည်းအများများရှိတယ်ပေါ့နော်ဒီဗီဒီယိုနေကြောင်းဖြစ်သွားတဲ့အရှုပ်အထွေးတွေအခုချိန်ထိအများကြီးရှိတယ်အဲ့တော့ဖြစ်တင်ဘက်ကရေးတဲ့တမန်ကတော့တမျိုးနောက်တစ်ခါတခြားနိုင်ငံတွေပေါ့နော်ချူးချွတ်ခံရတဲ့နေချက်ခံရတဲ့နိုင်ငံတွေဘက်ကပြောပြတဲ့တမန်ကတမျိုးပေါ့နော်အဲ့တမိုင်းနှစ်ခုကရှိနေတယ်အဲ့တော့
ခုနှစ်ကအတူတူပဲဒါပေမဲ့ဒီတမိုင်းကိုပြောတဲ့ပုံစံချင်းနိုင်ငံပေါ်မူတည်ပြီးအခြေအနေကကွဲသွားတာပေါ့နော်အဲ့တော့အဲ့နဲ့ပတ်သက်လို့ကတော့အတန်းတာတစ်ခုတည်းမျက်မှတ်တရဖြစ်အောင်ပေါ့နော်ကိုကဗီနိုင်ငံဘက်ကမှမလိုက်ပဲနဲ့အလေလက်ကပေါ့နော်ခြုံငုံပြီးတော့နှစ်ဖက်လုံးအမြင်ကိုပြောပြနိုင်အောင်စူးစမ်းနေပါတယ်ခင်ဗျအဲ့ဒါကတော့အရင်ဆုံးအတိဖြေထားခြင်းပါတယ်ခင်ဗျဟုတ်ပြီနောက်ဆုံးတနိုင်ငံပါလို့ဆိုမြန်မာနိုင်ငံမှာအဲဒီကြားကကျွန်တော်ဗီဒီယိုကြည့်တဲ့လူတွေအားလုံးကတော့ဒီမြန်မာနိုင်ငံသားတွေပဲပေါ့နော်မြန်မာနိုင်ငံသားကိုယ့်နိုင်ငံကြောင့်စိတ်ဝင်စားတာဆိုအမတမဝမ်းသာစရာကောင်းပါလားဒါပေမဲ့ one is ဟာကောင်းတော့ကျွန်တော်ကိုယ်တိုင်ပေါ့နော်လက်ရှိအချိန်မှာလွတ်လပ်လည်းပြောဆိုခွင့်မရဘူးနောက်တစ်ခါကိုယ့်နိုင်ငံအခြေအနေအမှန်တိုင်းသိဖို့ကလည်းတော်တော်လေးကိုအခက်ခဲတွေရှိနေတာတွေ့ရတာပေါ့နော်မီဒီယာတစင်းသိရပေါ့တော်တော်လေးကိုမလွယ်ဘူးဖြစ်နေတာပေါ့နော်အမှန်ရောအမှားရောအတိအကျရောကိုလာရတာရောအများကြီးရောထွေးနေတဲ့အခြေအနေတခုပေါ့နော်မြန်မာနိုင်ငံကြောင့်ပြောပြပါဆိုရဲ comment တွေကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ထင်တာတော့ပေါ့နော်မြန်မာနိုင်ငံတမိုင်းကိုပြောပါဆိုတာကမြန်မာနိုင်ငံရဲ့လက်ရှိအခြေအနေရဲ့နောက်နီးကပ်နေတဲ့အနာဂတ်တခုမှာမြန်မာနိုင်ငံဘာဖြစ်နိုင်လဲဆိုတာမျိုးလေးခံမှန်းပြီးပြောပြပါဆိုရဲအကြောင်းအရလို့ကျွန်တော်တို့ထင်တာပေါ့နော်အဲ့တော့အမှန်တမ်းပြောရရင်တော့လက်ရှိချင်းနေမှာတို့အခက်ခဲတခုရှိတာပေါ့နော်အာတရင်အချက်လက်ရရှိမှုအခက်ခဲတွေရဲ့တကခံမှန်းပြီးပြောရတာဆိုတော့ကြောင်းအမှားတွေလည်းအများကြီးရှိနေတယ်နောက်တစ်ခါကျွန်တော်တည်းပြောရဲဆိုတာတည်းတော်ရပြီးတော့ပြောတာပို့ပြီးတော့လက်ရှိချင်းမှာအဆင်ပြေမယ်လို့ထင်တာပေါ့နော်ကျွန်တော်အရင်ဗီဒီယိုတွေကြည့်လိုက်မယ်ဆိုရင်လည်းတခြားနိုင်ငံတမန်တခြားနိုင်ငံအကြောင်းဆိုပေမဲ့ဒီမြန်မာနိုင်ငံနဲ့ဆက်ဆက်နေတယ်မြန်မာနိုင်ငံအကြောင်းတော်ရပြီးပါနေတယ်ဆိုတော့တချို့တွေတော့နားလည်ကြမှာထင်ပါတယ်တဲ့ကြည့်မှတော့ပြမယ်ကျွန်တော်အဲ့လိုမျိုးတိုးရိုက်ပြီးတော့တရင်စကားတွေကတော့အမြဲတမ်းထည့်ထည့်ထားရတာပေါ့နော်ရှေ့လျှောက်ပေါ့နော်တခြားနိုင်ငံတွေကြောင့်ပြောရချင်ပါလဲမြန်မာနိုင်ငံကြိုက်တော့ဘလို့ဆိုတာမျိုးလေးကိုယ့်အကူစဉ်းစားပြီးတော့ဆက်ဆက်ပြီးတော့လဲတွေးကြည့်စေချင်ပါလားခင်ဗျာအာတချို့တွေကပေါ့နော်ဥပမာငါတို့မြန်မာနိုင်ငံအကြောင်းပဲသိချင်တာအခြားကမ္ဘာနိုင်ငံတွေကြောင်းမသိချင်ဘူးမလိုဘူးကွာလို့ထင်ကောင်းထင်မောကမ္ဘာနိုင်ငံတွေကြောင်းလဲသိတာဘို့လို့ပါအဲ့ဒါမှမြန်မာနိုင်ငံပို့ပြီးတော့နားလည်မှာပါကိုယ့်နိုင်ငံအကြောင်းသိချင်ရင်တခြားနိုင်ငံတွေတစ်ဆင့်လေ့လာရတဲ့အခြေအနေဆိုတော့လဲရှိပါတယ်ဥပမာကျွန်တော်ဒီနေဦးတော်လိုင်းရဲ့ဥပမာကျွန်တော်ပြောပြပါမယ်ခင်ဗျာဒီ new to line ရပြည်တွင်းမှာကျွန်တော်ဖြစ်ပြီပေါ့နော်အင်အားကြီးတဲ့လူကလက်နက်ရှိတဲ့လူကလက်နက်မရှိတဲ့လူကအနိုင်ယူလိုက်ပြီပေါ့နော်လက်နက်အားကိုးနေဟုတ်ပြီအဲ့တော့ပြည်သူတွေဘာမျိုးလင်းညာလဲဆိုတော့ဘယ်သူကဲမလဲဘယ်သူကူမလဲလို့ကျွန်တော်မျှော်လင့်ညာပထမအဆုံးကဘာမှာကုလသမဂ္ဂကူမလားအမေရိကန်ကူညီမလားတောင်းဖို့ဘေးနားအင်းနီလာချင်းနိုင်ငံနဲ့ကူညီမလားဆိုမျှော်လင့်ညာတာပေါ့နော်အဲ့ဒီအချိန်တုန်းကဒီမြန်မာပြည်သူတွေရဲ့အခြေအနေကအမေရိကန်ဆိုတာဘာလဲဆိုတာသိသေးချာမသိဘူးနော်ကုလသမဂ္ဂဆိုတာဘလို့အခြေအနေရှိလဲဆိုတာအများကြီးနားမလည်ကြသေးဘူးဒါပေမဲ့အဲသူတွေကဒီကမ္ဘာပေါ်မှာကမ္ဘာပလေးကြီးတွေကမ္ဘာတရားမျှတမှုအတွက်ကိုဖော်ဆောင်နေရလို့ဆိုကူညီမယ်လို့ပဲထင်နေကြတာပေါ့နော်သူတို့ကူညီနိုင်တယ်ကူညီမယ်ဆိုတာအချိန်ကာလရှိတဲ့အတန်းအကန့်အသတ်လည်းရှိတာပေါ့နော်အဲ့ဒါတွေလည်းအချိန်အခါပေါ့အချိန်နေပုံမတူဘူးအများကြီးပြောင်းလဲနေတာပေါ့နော်ဟုတ်ပြီအဲ့ဒါတွေခဏထားလိုက်တော့ပေါ့နော်ကျွန်တော်အနီးကနှစ်နိုင်ငံရှိနိုင်ငံနဲ့နိုင်ငံပေါ့နော်တရုတ်ရဲ့အိန္ဒိယရဲ့ရှိမှာဟုတ်ပြီတရုတ်ပေါ့နော်ဒီကတော့ကျွန်တော်အများကြီးမပြောလို့နားကြောက်တော်တော်များများပါတော့ဟုတ်လို့ဆိုတော့ငါတို့ကသူကဒီမိုကရေစီနိုင်ငံမဟုတ်အာဏာရှင်နိုင်ငံဖြစ်တယ်တည်ကြတော့ငါတို့ပြည်သူတွေကိုဒီမိုကရေစီလမ်းညွှန်ပြောင်းကူညီမှာမဟုတ်ဘူးဆိုပြီးတော့မျှော်လင့်နားကြောက်ပါတော့အဲ့တော့မကူညီနေမနှောက်ရှန့်တော့ဘူးတရုတ်နဲ့ပတ်သက်လို့အများကြီးမျှော်လင့်နေမှာထားအဲ့တော့ခံစားချက်သိမှရှိဘူးတရုတ်နဲ့ပတ်သက်လို့တတိပြောထားတာပါတော့ဘာတွေလုပ်မလဲဆိုတော့တရုတ်ရဲ့ခြေလှမ်းတော့တည်ထားကြည့်ကြတလောက်ပဲအရေးတော်ပါတဲ့နိုင်ငံဆိုပြီးမှပေါ့နော်နောက်တစ်ခုကအိန္ဒိယအိန္ဒိယကတော့မြန်မာပြည်သူတွေကိုများမျှော်လင့်ကြတယ်မတိမတန်နဲ့ပေါ့နော်ဘာဖြစ်လို့လဲဆိုတော့အိန္ဒိယတည်ဒီမိုကရေစီနိုင်ငံအင်အားကြီးနိုင်ငံစင်အားတောက်တဲ့နိုင်ငံတို့က quad အဖွဲ့ဝင်နိုင်ငံတနေနိုင်ငံလည်းဖြစ်တာပေါ့နော်အဲ့တော့ဟာအိန္ဒိယငါတို့ကူညီတော့ကောင်းပါပဲဆိုအများကြီးမျှော်လင့်ကြတာပေါ့နော်ဒါမဲ့ထင်တယ်လို့မဖြစ်လာဘူးပေါ့နော်အဲတိုးရပြီးတော့မမြင်နိုင်တဲ့ကူညီမှုနဲ့ကူညီတော့တမျိုးပေါ့နော်ဒါမဲ့သူစစ်စစ်ပေါ်ပေါ်တင်းနေမြန်မာပြည်သူတွေဘက်ကယက်တီတယ်ဆိုတာမျိုးကျွန်တော်မတွေ့ရဘူးပေါ့နော်ဘာဖြစ်လို့လဲပေါ့နော်အိန္ဒိယအဲ့တော့အဲ့လိုမျိုးတွေမတိမတန်နဲ့ကျွန်တော်အိန္ဒိယကိုမျှော်လင့်နေတယ်ဆိုတာအိန္ဒိယအကြောင်းမသိလို့ပါဟုတ်ပြီအဲ့တော့အိန္ဒိယဘလိုနိုင်ငံမျိုးလဲဆိုတာကျွန်တော်အိန္ဒိယတမန်ကိုလည်းကျွန်တော်သိဖို့လိုပါတယ်တချင်းတော့ကျွန်တော်အိန္ဒိယဆိုတာတရုတ်နဲ့တော်တော်လေးကိုမတည့်ပဲနဲ့ရန်နေပဲခဏခဏဖြစ်နေတဲ့နိုင်ငံမှာပဲအဲ့တော့အဲ့ချိန်မှာအိန္ဒိယရဲ့ policy ကတော့ဘလိုလဲဆိုတော့ရန်သူရဲ့ရန်သူကသူ့ရဲ့မိတ်ဆွေလိုသဘောထားတာပါတပြိုင်တည်းမှာပဲတရုတ်ကလည်းကွန်မြူနစ်နိုင်ငံချင်းတူပေမဲ့ဆိုဗီယက်ပြည်ထောင်စုနဲ့မတည့်ပါဘူးအဲ့တော့ဒီဆိုဗီယက်ပြည်ထောင်စုကတရုတ်နဲ့ရန်သူဖြစ်နေတဲ့အခြေအနေပေါ့နော်ရန်ဆောင်နေတဲ့အခြေအနေအဲ့တော့ဘာလို့လဲလဲဆိုအိန္ဒိယဟုတ်ပြီသူတရုတ်နဲ့မတည့်တဲ့အတွက်ကြောင့်နောက်တစ်ခါတရုတ်နဲ့မတည့်တဲ့ကွန်မြူနစ်ဒီနိုင်ငံတစ်ခုဖြစ်တဲ့ဆိုဗီယက်ပြည်ထောင်စုနဲ့တော့တောင်းပါမှာအဲ့တော့အိန္ဒိယဆိုဗီယက်ပြည်ထောင်စုကနေပြီးတော့ဆီလန်နဲ့ပစ္စည်းတွေအများများဝယ်ပါတယ်ဒီဆီလန်နဲ့ပစ္စည်းဝယ်နေဆိုတာဟာတော်တော်လေးအရေးကြီးတဲ့အခန်းကဏ္ဍပါဘာလို့လဲဆိုဆီလန်နဲ့ပစ္စည်းဆိုတာဒီတိုင်းပတ်စံပြည်ပြည်ဝယ်လိုက်တယ်မပြီးသွားဘူးသူကရေရှည်ဆက်ဆံရပါတယ်ပထမဆုံးဒီလက်နက်တွေဆိုတာကျွန်တော်ဒီလေးမြန်နေသင်္ဘောတွေပေါ့နော်ဒီစစ်လေယာဉ်တွေဝယ်မယ်ဆိုရင်ဒီထုတ်တဲ့နိုင်ငံကိုသွားပြီးတော့ကိုယ့်နိုင်ငံလူတွေပြည်ညာတော်တင်လွှတ်ရပါတယ်ဒီ PC တွေဘယ်လိုသုံးလဲဆိုတော့တည်အောင်သွားတင်ရတာပေါ့နော်ပထမဆုံးအဆင့်နေနဲ့ဟုတ်ပြီသွားတင်လိုက်တယ်သွားတင်ပြီးတော့ပြန်လာဒီ PC တွေကိုသုံးတယ်ဟုတ်ပြီ PC တွေဆိုတာဆက် PC ပဲကျွန်တော်ပြတ်တက်တယ်ပေါ့နော်ဟုတ်ပြီပြတ်တယ်ဆိုရင်ဘာလုပ်ရလဲဆိုတော့အဖို့ PC လို့ရင်ဆိုပြပြန်ဆိုပြန်မှာပါတယ်အခုကရုရှားပေါ့နော်ရုရှားကိုပြန်မှာတယ်အဲ့တော့ရုရှားအဖို့ PC တွေနဲ့ဒီစစ်လေယာဉ်တွေမှာတင်မောတွေမှာပြန်ပြီးတော့ပြင်ပြီးတော့သုံးကြတယ်နောက်တစ်ခါဒီ PC တွေကို
ဒီတိုင်းသုံးမဲ့အစားဒီရေရှည်တည်တံ့အောင်ပေါ့နော်ရေရှည်သုံးလို့ရအောင်ဆိုတော့ဒီ maintenance ပေါ့နော်ထိန်းသိမ်းမှုတွေလုပ်ရတယ်အဲ့ဒါတွေကလည်းခုနကတော့ original ထုတ်လုပ်ခဲ့တဲ့နိုင်ငံပေါ့နော်ရုရှားနေပြီးပညာရှင်တွေကိုပြန်ခေါ်ပြီးတော့ထိန်းသိမ်းမှုတွေလုပ်ကြရတာပေါ့နော်အဲ့တော့ဒီ standard ပစ္စည်းဝယ်တယ်ဆိုတာဒီလိုမျိုးရေရှည်ဆက်ဆံမှုလုပ်ကြရတာပေါ့နော်အဲ့ဒါကြောင့်ဒီအိန္ဒိယနဲ့ရုရှားနဲ့ကြားမှာတော်တော်လေးကိုခိုင်မာတဲ့ဆက်ဆံရေးတခုရှိနေတာပေါ့နော်ဒီ standard ပစ္စည်းကိုအခြေခံပြီးတော့ဟုတ်ပြီအဲ့ဒါဆိုမှဒီအခု Russia Ukraine အရေးခင်မှာတော့မှလုံးဝဒီ Ukraine ဘက်ကနေပြီးတော့ကုညီတာမလုပ်ဘဲနဲ့ Russia side ကနေပြီးတော့ဈေးသက်သာအောင်စီအချို့ချို့နဲ့ဒီရေနံတို့တဘာဝတံခွေတော့ဒီအိန္ဒိယကဝယ်လိုက်တယ်တော့လုပ်တည်တာပေါ့နော်အဲ့တော့အိန္ဒိယဆိုတာလည်းကိုဂျိုးစီးပွားဟောပဲတော်တော်လေးကိုကြီးတဲ့နိုင်ငံတစ်နိုင်ငံပေါ့နော်အဲ့တော့အဲ့လိုမျိုးဒီအိန္ဒိယတို့ရုရှားတို့ဆက်ဆက်မှုလေးလို့သိမယ်အိန္ဒိယတမန်ကျောင်းလေးလည်းအချမ်းမြေနားလေထားမယ်ဆိုရင်ကျွန်တော်မလိုအပ်တဲ့မျှော်လင့်မှုတွေမျှော်လင့်ချက်တွေမထားတော့ဘူးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီလိုမျိုးမြန်မာနိုင်ငံအကြောင်းပဲသိချင်တယ်ဆိုပေမဲ့အတိုင်းအတာတစ်ခုတည်းပေါ့နော်ခြုံငုံပြီးတော့အဲ့လိုမျိုးဒီပတ်ဝန်းကျင်ကဒီသူနဲ့မသက်ဆိုင်လို့ထင်ရတယ်ဆိုပေမဲ့တူဟပ်ပြီးတော့သက်ဆိုင်နေတဲ့အတမိုင်းကြောင်းလေးတွေလည်းသိရှိလေ့လာတာဖို့လိုပါတယ်ခင်ဗျအဲ့တော့ကျွန်တော်နောက်ပိုင်းတင်မယ့်ဗီဒီယိုတွေကိုလည်းဒီတိုင်းကြည့်ပြီးတော့ပြီးသွားမှမျိုးမဟုတ်ပဲနဲ့ပေါ့နော်ကိုယ့်အကိုထပ်ပြီးတော့နောက်တစ်ဆင့်ပေါ့နော်ပို့ပြီးသိကြည့်ပြီးတော့ပို့ပြီးတော့လေ့လာတာမျိုးတွေနောက်ကကိုယ့်ပြန်စဉ်းစားကြည့်တာပေါ့နော်အာမြန်မာနိုင်ငံနဲ့ကိုဘယ်လိုဆက်ဆက်နေမလဲဒါမှမဟုတ်ဒီဗီဒီယိုကနေပြီးတော့ငါတို့ဘာသင်ခန်းစာရမလဲဆိုတာမျိုးလေးတွေကိုထပ်ပြီးတော့စဉ်းစားတွေးခေါ်ကြည့်စီချင်တာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်လည်းဒီလိုမျိုးဗီဒီယိုလောက်အောင်နှပ်ပါရခင်ဗျဗီဒီယိုလေးအဆုံးထိကြည့်ပြီးတော့ကျွန်တော်ကျေးဇူးတင်ပါခင်ဗျကျွန်တော်နောက်ဗီဒီယိုလေးမှာပြန်လဲဆုံတွေ့ကြတော့ပေါ့ကျေးဇူးတင်ပါခင်ဗျ